ဂျပန်နိုင်ငံ၏မီအောက်ပါတီနွန်လို့ခေါ်ကြတဲ့လှိုင်းကူပုံစံဖွဲ့စည်းတည်ဆောက်ထားတဲ့နေရာကတော့တိုကျိုမြို့နဲ့အနီးဝန်းကျင် area တွေကိုကြီးမားလာတဲ့ရေကြီးမှု NA ကနေကာကွယ်ပေးဖို့ရည်ရွယ်တည်ဆောက်ထားတဲ့နေရာတစ်ခုဖြစ်ပါတယ်။ရာသီဥတုပြောင်းလဲမှုဖြစ်စဉ်တိုးပွားလာတာနဲ့အမျှကြီးမားတဲ့ရေကြီးရေလျှံမှုတွေလိုမျိုး NA တွေကလည်းတိုးလာနေတယ်လို့ပညာရှင်တွေကသတိပေးနေပါတယ်။ဒီခဆုခပေးရေကြီးမှု NA ကာကွယ်ရေးကံကြီးရဲ့အဓိကရေလောင်ကဲကိုဖွဲ့စည်းဖြစ်ပေါ်ထားစေတဲ့ခရီးရန်ဖျားကျောင်းတော်ပုံသဏ္ဍာန်အင်ဂျင်နီယာစွမ်းဆောင်မှုရဲ့လေးဝဲချက်ကိုတည်တာစေမယ့်အသွင်အပြင်မျိုးတွေကမြေပြင်ပေါ်မှာတော့အနေအကျဉ်းသာရှိပါတယ်။ဒီမြေအောက်ရေလောင်ကဲဖွဲ့စည်းတည်ဆောက်မှုကအမျိုးအစားတွေထဲမှာဆိုရင်ကမ္ဘာအကြီးဆုံးဖြစ်ပါတယ်။တချို့အပိုင်းနေရာတွေမှာဆိုရင်လေဘာရီရုပ်ထုကိုထိန်းထားနိုင်လောက်အောင်ငှက်ဆိုင်မှုရှိနေတဲ့ဒီအလွန်ကြီးမားတဲ့ဖွဲ့စည်းပုံအဆောက်အုံဟာမုန်တိုင်းတွေနဲ့တိုင်ဖုန်းတွေကြောင့်ချန်တက်လာမဲ့ရေတွေကိုဒိုးရှူစီးထွက်စီပြီးဥတီယာလမ်းကြောင်းပြောင်းစီရင်းနဲ့ကမ္ဘာလူရဲ့အသိအသီးဆုံးမြို့တော်တွေထဲကတစ်ခုကိုကာကွယ်ပေးနေပါတယ်။တစ်ခုကိုတန်ချိန်900အလေးချိန်ရှိတဲ့မာမာဆွဆွရှိလာတဲ့တိုင်ကြီးတွေကတော့ဘောလုံးဝဲနှစ်ကွင်းသာအလျားရှိတဲ့ပြောင်းရှင်းနေတဲ့ကွန်ကရစ်ကံကြီးတစ်ခုဖြစ်တဲ့အဓိကရေလောင်ကံကိုထောက်ခံပေးထားပါတယ်။ဒိုဂျိုမြို့မြောက်ပိုင်းဆိုင်းတာမမှာရှိတဲ့အဲ့ဒီအဆောက်အုံကဝန်ထမ်းတွေကတော့အမြဲတစေနူးနူးကြကြရှိနေကြပြီးအထူးသဖြင့်ဇွန်လကနေအောက်တိုဘာလကုန်အထိဂျပန်ရဲ့မိုးရာသီနဲ့တိုင်ဖုန်းရာသီကာလတွေအတွင်းမှာအထူးပဲနူးနူးကြကြရှိနေကြပါတယ်။ဒီ area မှာကမိုးအဆက်မပြတ်ရွာတာတိုင်ဖုန်းတွေနဲ့ရုပ်ဆွာအဆုံးတနေ့တာအလိုက်မိုးရေကြိမ်များမှုတွေကြောင့်နေအိမ်တွေလမ်းတွေကိုရေမြုပ်စေရင်းနဲ့ထိခိုက်မှုတွေကိုဖြစ်စေနိုင်တယ်လို့စိုက်ရဲ့အကြီးအကဲနိုဘူယူကီအကီယာမာက AFP ကိုပြောပါတယ်။ဒီလောင်ကန်ကတော့အနီးအနား area တွေမှာရေကြီးမှုကြောင့်ထိခိုက်ခံစားနေရတဲ့နေအိမ်အရေအတွက်ကို90ရာခိုင်နှုန်းဝင်းကျင်အထိကူညီလျှော့ချပေးထားနိုင်ခဲ့တယ်လို့သူကပြောပါတယ်။ဒူဂျိုမြို့တမြို့ထဲမှာပဲအခြားမြေအောက်အီလောင်ကန်10ခုနဲ့ရေကြီးမှု area ဒါစီဥမယ်လှိုင်3ခုလို့ရှိနေတယ်လို့နောက်ထပ်ရေလွှမ်းမှုမှု area ကာကွယ်ရေးအဆောက်အုံတွေလည်းတည်ဆောက်နေပါတယ်။ဂျပန်နောက်ပိုင်းအိုဆာကာမှာလည်းဒီခဆုခပေးရေလောင်ကန်နဲ့ဆင်တူတဲ့ရေကြီးမှုကာကွယ်ရေးအဆောက်အုံတစ်ခုကိုဂျပန်ယန်366ဘီလီယံဒေါ်လာ 3.5 ဘီလီယံအကုန်အကျခံတည်ဆောက်နေပါတယ်။တည်ဆောက်ရေးလုပ်ငန်းတွေက2044ခုနှစ်မှာပြီးစီးမယ်လို့ယာထသတ်မှတ်ထားပါတယ်။ဒါပေမဲ့ကမ္ဘာကြီးပူနွေးလာမှုကြောင့်အရင်ကရာစုနှစ်တစ်စုကိုတစ်ချိန်သာဖြစ်ခဲ့တဲ့မုန်တိုင်းတွေဟာအခုချိန်မှာပိုဖြစ်လာပြီးပိုပြီးတော့လေကြီးမားလာနေချိန်အခုထက်ပိုတဲ့အစီအမံတွေလုပ်ဖို့လိုနိုင်တယ်လို့ပညာရှင်တွေကသတိပေးထားပါတယ်။ဂျပန်မှာရေကြီးမှုမိုးကြီးမှုတွေမကြာခဏဖြစ်လေရှိတဲ့ရာသီဥတုတစ်ခုရှိနေပါတယ်လို့မြေကြီးမှုဆိုင်ရာပညာရှင်ဖြစ်တဲ့တိုချိုတက်သူမိုးလီဝတာပမောက္ခကိုင်ယိုရှီမူရာကပြောပါတယ်။ဒါပေမဲ့အဲ့ဒါတွေထပ်ပိုအရေးကြီးတာကအခုချိန်မှာကမ္ဘာကြီးပူနွေးမှုပိုတိုးလာနေတာဖြစ်ပါတယ်လို့သူက AFP ကိုပြောပါတယ်။ပြီးခဲ့တဲ့နှစ်တွေအတွင်းမိုးရာသီတွေနဲ့တိုင်ဖုန်းရာသီတွေကြောင့်ပုံမှန်လိုလိုထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ထားစေခဲ့ပါတယ်။အခုနှစ်ဇူလိုင်လမှာဂျပန်နိုင်ငံအနောက်ပိုင်းမှာကြီးမားတဲ့ရေကြီးမှုနဲ့မြေပြိုမှုတွေကြောင့်လူ80ကျော်သေဆုံးခဲ့တယ်လို့အရင်နှစ်ကတိုင်ဖုန်းမုန်တိုင်းတစ်ခုကြောင့်လည်းနိုင်ငံအရှေ့ပိုင်းမှာလူ100နီးပါးသေဆုံးခဲ့ပါတယ်။ပြီးခဲ့တဲ့ဆယ်စုနှစ်လေးခုအတွင်းတစ်နှစ်ကိုတိုချိုကိုချိန်ချောက်တဲ့တိုင်ဖုန်းအရေအတွက်ဟာ 1.5 ဆခုန်တက်လာခဲ့တယ်လို့ဂျပန်မိုးလေဝသအေဂျင်စီကပြောပါတယ်။ခဆုခပေးရေလောင်ကန်ကတော့ 6.3 ကီလိုမီတာ၄မိုင်ရှိတဲ့ဥမြင်လိုက်တစ်ခုနဲ့ချိတ်ဆက်ထားပြီးအဲ့ဒီစနစ်အရများလာတဲ့ရေတွေကိုဂျမ်ဘိုဂျက်အင်ဂျင်တစ်ခုရဲ့ပါဝါနဲ့အတူတစ်စက္ကန့်တိုင်းမှာ25မီတာ83ပေရေကူးကန်တစ်ခုကိုရေထုတ်လွှတ်မှုနှုန်းနဲ့ညီမျှတဲ့နှုန်းထားတစ်ခုနဲ့အနီးအနားမှာရှိတဲ့အီတိုကာဝါမြစ်ထဲကိုရေတွေကိုထုတ်လွှတ်နိုင်ပါတယ်။ရန်ငွေ230ဘီလီယံဒေါ်လာ 1.2 ဘီလီယံအကုန်ကျခံပြီး2006ခုနှစ်မှာတည်ဆောက်ခဲ့တဲ့ဒီရေလောင်ကန်အဆောက်အုံကတော့တစ်နှစ်ကို9ချိန်ဝန်းကျင်လက်ပတ်လှုပ်ရှားပါတယ်။ဘူရှန်နေတဲ့ရေတွေကိုအလိုလျောက်စီစဉ်စေပြီးဒါဟာဝင်ဆက်နိုင်တဲ့ပမာဏကိုချင်းကပ်လာချိန်မှာအော်ပရေတာတွေကအထူးကခင်တွေကနေရေတွေကိုထုတ်လွှတ်တယ်လို့အကီယာမာကပြောပါရယ်အခုနှစ်မှာတော့စက်တင်ဘာလအထိဒါကို9ချိန်အထိအသုံးပြုထားပြီးဖြစ်ပြီးမကြုံသဘူးရှည်လျားတဲ့မိုးရာသီကာလတစ်ခုနောက်ပိုင်းရေကိုနှစ်ဆပုံထုတ်လွှတ်ခဲ့တယ်လို့သူကပြောပါရယ်အဲ့ဒီအဆောက်အုံတစ်ခုတည်းနဲ့နိုင်ငံမှာဘေးဒုက္ခဆိုးရှင်လျေကုန်ကျစရိတ်ပိုင်းမှာအခုအချိန်ထိရန်ငွေ148ဘီလီယံအထိတက်တာထားစီခဲ့တယ်လို့လဲတရားဝင်လေးလာချက်တွေကပြသထားပါတယ်ဂျပန်ရဲ့ရေကြီးမှုကာကွယ်ရေးစနစ်တွေဟာကမ္ဘာအဆင့်အဖြစ်သတ်မှတ်ခံထားရတယ်လို့နိုင်ငံဟာဒုတိယကမ္ဘာစစ်အပြီးအဓိကဘေးဒုက္ခဆိုးတချို့ကနေခါတည်တဲ့သင်ငန်းစာတွေကနေသင်ယူထားခဲ့ပါတယ်
ဒါပေမဲ့ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေကဒိုးလာနေတာနဲ့အတူအခြေခံအဆောက်အဦတစ်ခုတည်းနဲ့မလုံလောက်ဘူးလို့ယိုရှိမူရာအပါအဝင်ပညာရှင်တွေကပြောနေကြပါတယ်။ဒါအပြင်နိုင်ငံမှာသက်ဆိုင်ရာရဲ့ပန်ကြားချက်ရချင်နေအိမ်တွေကနေအမြန်ဆုံးထွက်ခွာကြဖို့ပြည်သူတွေကိုတတိပေးဖို့ကိုလည်းအာဏာပိုင်တွေဘက်ကပြီးခဲ့တဲ့နှစ်တည်းအတွင်းအားထုတ်မှုတွေတိုးမြှင့်လှုပ်ဆောင်ထားခဲ့ပါတယ်။ကဆုကပေးစနစ်ကတော့ဒါကိုအသုံးမပြုတဲ့အချိန်မှာဧည့်သည်တွေကိုလက်ခံပါတယ်။ဒါကတော့ဘေးဒုက္ခစုစည်းမှုရဲ့အရေးပါပုံကိုလူသိများစေဖို့ဖြစ်ပါတယ်။ဒီမြောက်ဖွဲ့စည်းပုံကတကယ်ကောင်းပါလေ။ဒါပေမဲ့ဒါကကာကွယ်ရေးအစီအမံတစ်ခုတည်းပဲရှိပါသေးတယ်လို့မကြသေးခင်ကဒီနေရာကိုလာလေခဲ့တဲ့အသက်89နှစ်အရွယ်ပင်စင်စားတဦးဖြစ်တဲ့ဒူရူတာမာကြီးက AFP ကိုပြောပါတယ်။ကျွန်တော်ဆိုရင်မြင်းနေမိုင်းမှနေတယ်လေ။အခုချိန်မှာအခြားသဘာဝဘေးဒုက္ခဆိုးရိမ်နဲ့ရှင်ရင်ရည်ကြီးမှုတွေကပိုပြီးရှင်းလင်းတဲ့ပုံမူရင်ဆိုင်ရနိုင်တဲ့အနေတစ်ခုဖြစ်နေပါတယ်လို့သူကပြောသွားပါတယ်။အဆုံးသက်ပါတော့ခမရအနေနဲ့ဘသူကမှအာကိုလို့ရမှာမဟုတ်ပါဘူးကိုကိုကိုပဲအာကိုရမှာလို့သူကပြောသွားခဲ့ပါတယ်